โอเคเช่นที่นี่ห้องตาสันตุ้งเห็นใช่ไหมเลยสูบีอ่ะจะต้องผิวเรียบร้อยจะต้องนี่เรียบร้อยจะต้องผิวสะเฉยๆบ่จะต้องผิวแบบผิวยังเล่นไม่ใช่ว่ายังเล่นเพียงนี้บ้างไม่ใช่โอเคป่ะโอเคจะมาเวลาไปต่อจะไปเลยจะเป่าเย็นเย็นจะเป่าหน้าตรงเย็นนับไปจะตาเป่าเป่าเดียวย้อนไปเลยข้าจะรอตุ้งเสียเลยไปเลยเสียไปเลยเช่นจะรอจีเนี่ยจะว่าลูกสาวเนี่ยเสียเพราะสนิทมองเนี่ยเลยเนี่ยไปเลยตุ้งจอมมาละเช่นมาละจีอ่ะโอเคอะกงลงสองจีจามันน้อจอมมาละเช่นมาละโอเคဟုတ်ပြီ။အော်ကြက်သားပေါက်ပေါက်တွေအရင်နဲ့ထည့်လိုက်ပါပြီ။ဒါဆိုရင်တော့သူကြောလို့မရတော့တည်ကြသွားပြီ။ဒါဆိုလို့ရှိရင်သူစီပြန်တော့ဖြစ်လာမယ်နဲ့တူတယ်။ကဲဟုတ်ပြီ။ gas oil လေးနဲ့အဲသူ gas oil လေးထည့်တတ်တယ်မဆိုးတော့သား။အော်သူရေဒီအကုန်လုံးနဲ့ထည့်လိုက်ပါပြီ။ကြက်တုံဖြူကြက်တုံနေလေးကိုသူကြပြားဆန်းဆန်းတလုံးချင်းစီထည့်နေပါဗျ။ကြက်တုံဖြူမဟုတ်ကြက်တုံဝါဟာစီလည်းထည့်လိုက်ပါပြီ။အော်ပြုတ်နေပါတယ်ပြုတ်နေပါတယ်သူကြက်ဘွားတနာဖို့ကောင်းပါတယ်ကြက်သားပေါက်ပေါက်တွေရောကြက်သားတုံးနေရောဟုတ်ပါပြီရှင်ကြည့်လိုက်ပါအောင်မယ်။အော်အော်နေတယ်နေတယ်သူဆရာကြီးပေါ့လေ။နော်စတီးစုံနဲ့စေနေတယ်ပူလို့တဲ့နော်။တသားနဲ့ပြန်ပြောင်းမယ်။အော်ဒါသူမနေ့တုန်းကဆိုင်းနဲ့ကြံနဲ့ပါလေဟော့ပေါ့ဆိုင်ရမဟုတ်ဘူးသူထည့်တယ်။တသားတွေလည်းမကြက်သေးပဲနဲ့ဟော့ပေါ့ဆိုင်ထည့်။ဒါကတော့ဘီဘီကိုလာဂျင်ကိုကြက်ဦးနဲ့နေပြီသူက။ထည့်လိုက်ပါလေတည်။ဘာလို့ဖြစ်လာမလဲဆိုတော့စောင့်ကြည့်ကြမယ်နော်။သူပြောနေတယ်သူပြောနေတယ်။အဲနေတယ်နေတယ်။အဲ့ဒီဆုံးကပူပါတယ်လို့ပြောလည်းမရအဲ့ဆုံးကပဲသူသုံးကျင်တယ်တသားဆုံးသုံးပါဆိုလည်းမရအောင်နော်။ကြက်တယ်ကိုဟမ်သူထွက်လာအေးမကြက်သေးဘူးလေမကြက်သေးဘူးလေဘာအဖြစ်ဆီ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 ဟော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 ဘာဖြစ်လဲပြောပြောမဖြစ်ဘူးဘာလို့မချက်ချင်တော့လဲကြက်လည်းမကြက်ဘူးကြက်ကဘယ်လိုလုပ်ကြက်မှာလဲကြက်မှာဘောကြက်ဆိုတာဘယ်နာဘယ်လောက်တော့ချက်ရမှာတက်လည်းမသိဘူးလေတက်လည်းမချက်တတ်လို့မချက်တာလေချက်ကအဲ့လိုပဲသွားထွင်သွေးထွက်တယ်လေသွေးထွက်တော့ဘာလို့ရအောင်သွေးထွက်တော့ရေထည့်ပြီးထက်ဆက်ပြုတ်တာလေသွေးရစားလို့ရသွေးရစားလို့ရလေအထဲမှာရေထည့်ပြီးပြုတ်ထားလိုက်ကိုကွာဆော့ဆော့ဟိုအလုံးလုံးနေအစောထည့်လိုက်လို့ဒီဦးလေးခေါက်ဆက်ပြုတ်ဆိုဒီချင်းဆိုချက်အကြက်ကကြက်မလားဟာကြက်ပေါက်ပေါက်ပဲကြက်တာလေအားကြောင့်တဲတဲကပေါက်ပေါက်ပဲစားလေအကြာကြီးမဆောင်ရလို့အဲ့နိကြော်စားလိုက်ပါကြော်ဆောင်တဲမှာတဲဦးဟိုဇောက်ပြဲမှမရှိရဇောက်ကြီးပြဲနေရတဲဦးလေးပျောက်သွားလို့ရလာတော့ရှိမှာနော်နောက်ဆိုကြက်ပေါင်ကြီးမလုံးနဲ့ကြက်ပေါက်ပေါက်ပဲစားအရသာတော့အရန်ရှိမှာကြက်ပေါင်ကြော်စားတာอืมอเมจออเมอเมฉีตัวจับปองจองเชิญตะแต่ฉีมาสอบเย็นมิฉีบาเลยมาบาดานี่น้ําตีถั่วนี่บาเลยไอ้นี่ก็ไม่ได้ไม่มีอ่ะมันมีคนจังเลยอ่ากวยมั้ยลาพี่ลาพี่ลาพ่นมั้ยมั้ยไอ้ชิมี่เนาะยาไปบ่มาแลมีโหจังHello. Ah, มาแล้วจ้อโอ้จนอพ่วยไม่มาเค้าเนี่ยเปล่าดิสะพมุพ่วยไปมิตัวสะพมุเนี่ยไงล็อกไม่ลงทานเนี่ยเลยแกก็เอาล็อกไม่ลงทานมาเลยကိုကိုတတဲရလေခေါက်ဆွဲပြုတ်စားမယ်နော်တတဲမဲသားလေးပေါက်ပေါက်လေးနဲ့ခေါက်ဆွဲပြုတ်စားတာကိုကိုစားကိုကိုချစ်လို့အကုန်ကျွေးရနော်